မင်္ဂလာပါသားတို့သမီးတို့ရေစวัสดีค่ะอาจารย์အခုဆီယာမကသားတို့သမီးတို့အတွက်ထိုင်းနိုင်ငံကလူရသချင်းတပုတ်ပြင်ဆင်လာပါတယ်ကျမကထိုင်းလူမျိုးပါအခု Gwang Nationality တက္ကသိုလ်မှာထိုင်းစာသင်ပေးနေပါတယ်ငငယ်တုန်းကဆိုရင်လူကြီးတွေကထိုင်းကဗျာသချင်းတွေနဲ့လူလိမ္မာလေးတွေဖြစ်အောင်ဆုံးမသွန်သင်ခဲ့ကြတယ်တရုတ်ပြည်ရောက်တော့ကျမသိလိုက်ရတာက Gang စာပြည်နယ်ပဲမြို့လောင်းငဒေသမှာကလေးတွေရဲ့မူလစစ်မြစ်မပြောက်အောင်တောင်ပေါ်သချင်းတွေနဲ့ထိမ့်သိမ်းပေးနေတဲ့ငူကြိုကျောင်းအုပ်ဆရာမကြီးတယောက်ရှိနေတယ်ဆိုတာပါပဲဆရာမငြိမ်နေတဲ့အချိန်ကြရင်သားတို့သမီးတို့ကဆရာမဆိုတာကိုအရင်နားထောင်တော့ဆရာမရင်ကြီးကိုတွေးလိုက်ရချိန်မှာကလေးတွေဝိုင်းအောင်နေပြီးသူ့အတန်ကစမ်းချောင်းရည်လိုကြည်လင်နေတယ်အဲ့ဒီအခိုက်အတန့်မှာကျမကိုပြန်မြင်ရမိလိုက်တယ်လို့ပဲတရုတ်ပြည်တောင်တန်းဒေသမှာဂီတတန်စင်တွေနဲ့ယဉ်ကျေးမှုအမွေနှစ်တွေကိုထိမ့်သိမ်းနေတဲ့ဆရာမတစ်ယောက်ဒီခန်းစားချက်ကတော်တော်လေးရင်းနှီးနေတယ်ကျောင်းအုပ်ကြီးဝဲတွေကျောင်းကိစ္စဝဝကိုလည်းစီမံရဲ့ကလေးတွေကိုလည်းတချင်းတင်ကစားနဲ့တင်ပေးနဲ့ဘယ်ကနေအင်အားတွေရနေတာလဲရှင်တကယ်တော့အရင်တုန်းကကျမလည်းအလုပ်တွေပြီးအသက်ရှူကြက်မတက်ဖြစ်ခဲ့ဘူးတယ်လေနောက်ပိုင်းမှာဆရာမတွေရဲ့ဝန်ကိုရှော့ချပေးဖို့ကျမအကြံပြုခဲ့တယ်ဖြည်းဖြည်းချင်းနဲ့ကိုပိုက်အချိန်တွေပိုရလာခဲ့တယ်နောက်ဆုံးတော့တကယ်ရေးကြီးတဲ့အရာတွေအတွက်အချိန်ပေးနိုင်လာတာပေါ့သူ့ကိုရိုးရအမွေနှစ်တွေစိတ်ချလက်ချထိမ့်သိမ်းခွင့်ရစေတာကဝါသနာတစ်ခုတည်းကြောင့်မဟုတ်ပဲနားလည်မှုနဲ့ပံ့ပိုးမှုတွေရှိတဲ့ပတ်ဝန်းကျင်ကြောင့်ပါရန်ကြီးပြောပြတာကတော့လောင်းလင်ဒေတာကတောင်ပေါ်တချင်းတန်စင်တွေထဲမှာတဘာဝတရားနဲ့ဘဝနေထိုင်မှုဆိုင်ရာဘိုးဘွားတွေရဲ့ဉာဏ်ပညာတွေကိန်းအောင်နေတယ်တဲ့ကိုယ့်ရဲ့ဇမြစ်ကိုတီးတဲ့ကလေးကအနာဂတ်ကိုရှောက်လန်းတဲ့အခါသူ့ခြေလန်းတွေကပိုပြီးခိုင်မာပြတ်သားနေမှာပါဆရာမလက်ဟေးရီဝါရက်ကကချင်လားကျမတင်ပေးမယ်လေလုံးမယ်ခဲဒါဆိုစမ်းပြီးလှမ်းကြည့်ရအောင်ကစားကွင်းလေးကစက်ဝင်လှုပ်ရှားနေတဲ့တိုင်းရင်းသားယဉ်ကျေးမှုဥယျာဉ်လေးလိုပါပဲဒီနေရာမှာစီးလုံးညီညွတ်မှုဆိုတာကြွေးကြော်တန်တက်မဟုတ်ပါဘူးဝါလုံးထိတ်နှစ်ဖက်ကနားလည်မှုနဲ့ဝါလုံးအဖွင့်ပိတ်စီးချက်တွေပါပဲယဉ်ကျေးမှုဆိုတာပြလိုက်သေးကပစ္စည်းမဟုတ်ပဲကလေးတွေရဲ့ပြေးလွှားခုန်ပေါက်ရေမောတန်တွေနဲ့အတူကြီးပြင်းချင်းမှာစီးဝင်နေတဲ့အရာတစ်ခုပါကျောင်းအုပ်ကြီးဝဲကအမြဲအကြံသစ်တွေထုတ်နေတာနော်ရှင်မျော်လင့်ထားတဲ့အနာဂတ်ကဘယ်လိုမျိုးလဲအရင်ကတော့ကိုယ်တန်းစာတင်ကောင်းဖို့လောက်ပဲအာရုံစိုက်ခဲ့တာဒီသူကိုစားလည်းဖြစ်လာတော့မြင်ကျလာတယ်2026ဒေတာတွင်အစည်းအဝေးပွဲကြီးလည်းနီးလာပြီလေအခုဆိုထန်းနေပညာနဲ့ကဏ္ဍစုံမြင့်တည်ရေးခေတ်စားနေပြီဒါကြောင့်ထန်းနဲ့အခြေခံပညာရေးပေါင်းစပ်ဖို့ကျွန်မပြင်ဆင်နေတယ်ထန်းနေပညာကဆရာမတွေရဲ့လက်ထောက်ဖြစ်လာစေခြင်းနဲ့ကအတန်ထွက်မှန်နဲ့ကြပြားတွေနိုင်ငံခြားစာတွေတင်ပေးနိုင်ရင်ကလေးတယောက်ချင်းစီအတွက်လေ့ကျင့်ခန်းနဲ့အကြံပြုချက်တွေထုတ်ပေးနိုင်မယ်။ဒါဆိုဆရာမတွေကကလေးတွေနဲ့စကားပြောတချင်းဆိုဖို့အချိန်ပိုရလာမှာပါ။ဆရာမတဟိရေထမ်းတဲ့ဆရာမတွေကိုအစားထိုးဖို့ကျမဘယ်တော့မှမတွေးပါဘူး။ပညာရေးရဲ့အသက်ကလူချင်းကြားကတန်ရောစင်နေနေပညာကပင်ပန်းတဲ့အလုပ်တွေကိုကူပေးပြီးပညာရေးရဲ့မူလသဘောကိုပြန်ဖော်ထုတ်ပေးတာပါအဲ့ဒါကတော့ဖေးမမှုဉာဏ်ဖွင့်ပေးမှုနဲ့စိတ်သက်ခွန်အားပါပဲ